ကျွန်တော်တို့ສາລະ20နဲ့2ကကျွန်တော်တို့ກੁੰນະອປຽນລະဖတ်ခဲ့တဲ့ຫຍ້າ ਆ ပါໄລဆိုရင်ທະຄິນຊູ່ရဲ့ຄັນຊາເຈກကိုຍີຊູຖ້າໄດ້ສາລະນຄິດສາລະຊ ਿਆ ກະເອີ້ດີດົງກະທະຄິນຊູ່မລາກິນກະໄດ້ກະຈູຕິນໄປທະຄິນຊູ່ເບລོ་ຄັນຊາບໍ່ໄດ້ဆိုတာໄດ້ໂຕກູຄັນຊາກ່ອນໄປພີດີຍີຖ້າໄດ້ຈານພິດສາລະ20နဲ့2ຫາສະເລຊິທະຊິນພິດອາຈນົກພະຍາຈນົກພະຍາອະເບຈອງຈນົກກູສွန်ປິດດໍມຸດນີ້ຫຼຸປ ્યો ວ່າໄດ້ເຈນໂຕຄະນະມຽນ တခင်ရွှေကလဝကားတိုင်းပေါ်မှာသူ့ရဲ့မိတ်ဆွေအားလုံးကစွန့်ပြစ်တယ်။ပြီးရင်သူ့ရဲ့ယန်သူတွေအားလုံးကသူ့နားမှာဝိုင်းနေတယ်။သူ့နားမှာရှိနေတာတွေကယန်သူတွေကြီးပဲသူ့မိတ်ဆွေတွေအားလုံးကသူ့ကိုစွန့်ပြစ်ပြီးထွက်သွားတယ်။အဲ့လိုချိန်မျိုးမှာသူကမော့ကြည့်စရာတနေရာပဲရှိတယ်။အပေါ်မော့ကြည့်လိုက်တယ်။အပေါ်မော့ကြည့်တဲ့ခါကျတော့လေဖရဲသခင်ကသူ့ကိုဘာလို့လိုက်ပြန်လဲဆိုတော့ ဆုံးပြလိုက်ပြန်တယ်အဲ့ဒါကြောင့်အကျွန်ုပ်ဖျားအကျွန်ုပ်ဖျားအဘဲကြောင့်ကျွန်ုပ်ကိုဆွန့်ပြတည်းနီးဘလောက်ထိဝေဒနာပြင်းထန်လဲဆိုလို့ရှိရင်တဲ့နော်တခါတည်းရှားဟာအာခေါင်မှာကတ်နေပြီးတော့အယိုးတွေအလုံးရေတွက်လို့ရတယ်ဆိုတော့ပိန်ခြောက်ပြီးတော့မှတခါတည်းလဝါကတ်တိုင်းမှာချိတ်ဆွဲပြီးတော့လက်လက်လက်နဲ့ခြေတွေကိုထိုးပေါက်ကြပါကြီးဆိုတန်တဲ့ရိုက်နဲ့ထားတဲ့အချိန်ကာလဖြစ်တယ်အဲ့ဒီသခင်ယေရှုခရစ်တော်အသေးခံခဲ့တယ်ဘု दू ကြောင့်တည်တယ်လေ being အဲ့ဒီယေရှုခရစ်တော်ဟာ၃ရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တယ်။အဲ့ဒီရှင်ပြန်ထမြောက်ခြင်းဟာဘု து အတွေ့ဘာအကျိုးရှိသလဲ။ပြီးရင်အဲ့ဒီအရှင်ဟာကောင်းကင်ဘုံကိုပြန်လဲပြီးတော့ခြိဆောင်တက်ကြွသွားသလိုဝိညာဉ်အချင်းအဲ့ဒီအရှင်သည်လူတစ်ချို့အแทးမှာလာပြီးချိန်ွက်နေတယ်။ဘု து အแทးမှာချိန်ွက်တယ်လေ။ဒီကနေ့ပွဲတော်မင်္ဂလာဟာအဲ့ဒါဖြစ်တယ်။ဒါကြောင့်ကျွန်တော်တို့ စင်ကြင်ဖို့အတွက်ဒီနေ့ဘုရားသခင်နှုတ်ကပတ်တော်အားလုံးအတူတူဖတ်ကြရအောင်။တင်းတို့သည်ယုံကြည်ခြင်း၌တည်သော်မတည်သော်ဆုတောင်းပါ။ဆုတောင်းပါ။စွန့်ခွာနေတော့ကြီးတော်ကြီးတော်ကြီးတော်ချမ်းသာပြောပါတယ်။ယုံကြည်ခြင်း၌တည်သော်မတည်သော်ကိုယ်ကိုကိုယ်စစ်ဆေးပါ။ဆိုတဲ့အတိဘေက nga yong nai dalah <laughs> ma yong nai dalah <laughs> lo sit khai na ma hoh bu yong chi chen nai ti dalo ma ti dalo so di nia ma jone nae nae le shin pya chen le yong chi chen ha na myo shi de ta myo a ba le so yin ko ga phaya ko yong ne yong chi chen phit de naw ta myo a ja raw phaya ga ko ko pe de yong chi chen phit de pyan pyae chae ang yong chi chen na myo a yong chi chen phit de ဖះကကိုကိုပေးတဲ့ယုံကြည်ခြင်းဖြစ်တယ်အဲ့တော့ဒီညံမှာပြောကျင်တာကအဲ့ဒီဖះပေးတဲ့ယုံကြည်ခြင်းแท้မှာကိုကရှိလားမရှိလားဆိုတော့စစ်ပါလို့ပြောတာပါကိုဘလောက်ယုံနိုင်လဲမယုံနိုင်တလဲဆိုရက်အပေါ်မှာပြောတာမဟုတ်ဘူးဖះပေးတဲ့ယုံကြည်ခြင်းကိုယားသလားအဲ့တာကိုစစ်ဆေးပါတဲ့တကယ်လို့ကိုကိုကိုစစ်လို့ဆမီးဝဲအောင်တယ်ဆိုရင်တော့တေကြတယ်တင့်အแท้မှာခရစ်တော်ရှိတယ်လို့ပြောပါတယ်ကိုအเจ้าကိုမသိဘူးလားလို့မေးပါတယ်ခုနကျွန်တော်တို့ ကုကြောသူလေတက်တိခံသွားတယ်ကျွန်တော်ပြန်မေးကြည့်ချင်တယ်အရင်တစ်ပတ်ကကျွန်တော်တို့ဘာအကြောင်းကြားရလဲအင်ရှင်နဲ့ဧသည်အကြောင်းเนาะကုကြောသူကပြောတယ်ဘုရားသခင်ကသူ့အတွက်ဆိုရင်ဧသည်ဖြစ်တယ်အလုတ်ကအင်ရှင်ဖြစ်တယ်အလုတ်ကိုဆိုရင်အ ਨੇ စုံ나 यु 웨စောပြီးရောက်တယ်ဘုရားအကြောင်းကိုတော့나 यु 웨နောက်ကျပြီးမှရောက်တယ်ဒါပေမဲ့သူ့ကိုအလုတ်ကတလောက်သစ္စာရှိစွာလှုပ်ခဲတဲ့အလုတ်ကသူ့ကို ထုပ်ပစ်လိုက်တယ်ဒါမဲ့ဘုရားသခင်ကမင်းနောက်ကြလဲဆိုပြီးသူ့ကိုပြတော်မှအခုအဲ့ဒီလိုအလုတ်ပြုတ်ချင်းနေလေကိုကျော်သူအတွက်ဘုရားသခင်ကတွင်တင်ပေးခြင်းဖြစ်တယ်အခုဒီနေ့သခင်ယရှုကလည်းလောကကြမ်းတိုင်မှာအတိခံခဲ့ပြီးရှင်ပြန်ထမြောက်ပြီးတော့မှကောင်းကင်ပေါ်ပြန်တက်ကြွသွားပြီးတဲ့အခါမှာဝိညာဉ်အားဖြင့်ကျွန်တော်တို့တိရောက်စီရဲ့အထက်မှာချိတ်ဝတ်ခြင်းတယ်ကျွန်တော်တို့တိရောက်စီအထက်မှာချိတ်ဝတ်တဲ့အခါမှာလေ တခင်ယေရှုသည်ဧသည်အဖြစ်နဲ့ကျိန်ဝတ်နေတာမဟုတ်ဘူးအင်ရှင်အဖြစ်နဲ့ကျိန်ဝတ်နေတာဖြစ်တယ်ဒီနေ့လူပေါင်းများစွာအတွက်ယေရှုခရစ်တော်သည်ဧသည်ဖြစ်တယ်အင်ရှင်မှာဖြစ်ဘူးယေရှုခရစ်တော်အတ္တဓာတ်တွေကိုရောက်လာခဲ့မှုတယ်အတွေးတွေကိုရောက်လာခဲ့မှုတယ်အတိညာဉ်တွေကိုရောက်လာခဲ့မှုတယ်ဒါပေမဲ့အရေးအကြောင်းကြောင့်အဲ့ဒီယေရှုခရစ်တော်ကပျောက်သွားတယ်ဒီကနေ့ကျွန်ရေအတ္တဓာတ်ဟာဘယ်လိုလဲပွဲတော်မင်္ဂလာကျွန်တော်တို့သုံးဆောင်ခြင်းရဲ့အဓိကအကြောင်းရင်းဟာဘာလဲ ပွဲတော်မုတ်နဲ့ပွဲတော်ခွဲ့တီဘာကိုပုံဆောင်တယ်တက္ကီရွှေရဲ့အသွေးနဲ့အသားအဲ့ဒီအသွေးနဲ့အသားကိုကျွန်တော်တို့ဒီခွဲ့ထဲမှာထားတာမဟုတ်ဘဲねကျွန်တော်တို့အသွေးနဲ့ကိုထည့်လိုက်ခြင်းဖြစ်တယ်အတိတ်ဘယ်ကအဲ့ဒီအပစ်တရားအခါကိုပေးဆက်သွားတဲ့တက္ကီရွှေလဝါကတိုင်းမှာရရဆက်ဆက်ရိုက်နေခြင်းခံရတဲ့တက္ကီရွှေဘယ်သူမှမအောင်နိုင်တဲ့တေကျင်းကိုအောင်ပြီးရှင်ပြန်ထမြောက်လာတဲ့တက္ကီရွှေ ကောင်းငြိမောကိုအရှင်လတ်လက်တက်ကြွသွားတဲ့အဲ့ဒီသခင်ယေရှုသည်နာမ်ဝိညာဉ်အပြင်ကျွန်တော်အแทမကျွန်မအแทမရှိပါတယ်လို့ပြောဆိုခြင်းဖြစ်တယ်ပြောဆိုခြင်းဖြစ်တယ်ကိုကျွန်တော်တို့အသက်တာကိုပြန်ပြီးလေ့လာခြင်းကျွန်တော်ခါတိုင်းအမြဲပြောတယ်ကျွန်တော်တို့မှာအပိုင်း၃ပိုင်းရှိတယ်ကိုခန္ဓာရယ်စိတ်ရယ်ဝိညာဉ်ကိုခန္ဓာက external physical layer ကျွန်တော်ရဲ့အထက်၃ဓာတ်ပေါ့ပြောမှာစွန့် ကျွန်တော်ရဲ့ကိုခန္ဓာသည်အပြင်းဆုံး physical ရုပ်ဝတ္ထုပစ္စည်းဖြစ်တယ်။အဲ့ဒီရုပ်ဝတ္ထုပစ္စည်းဆိုတော့ကိုယ်အရန်အောဆရာကောင်းနေတော့ကျွန်တော်ရုပ်ဝတ္ထုပစ္စည်းတည်းမှာလူတယောက်ဟာအတက်ရှူယက်သွားရင်နော်လူတယောက်ဟာအတက်ရှူယက်သွားတယ်ဆိုရင်အဲ့ဒီလူကိုကျွန်တော်အသက်ရှင်တဲ့လူတွေတည်းမှာမထားတော့ဘဲနဲ့ဘဲကိုပို့တလေဆိုတော့တင်းချိုင်းကိုပို့လိုက်။တင်းချိုင်းကိုပို့ပြီးတော့ เอริตินใจมาตู fact, ้က <qu ip music togg led> <what> ိုမြေကြီးတဲ့မှာမြုပ်ထားပြီးจาตွားပြီးဆိုရင်သူបាត់ဖြစ်သွားတယ်မြေကြီးဖြစ်သွားတယ်အဲ့ဒါကိုအင်္ဂလိပ်စကားလုံးလေး ਨੇ ဆိုရင် decompose လို့ခေါ်တယ် decompose ကပါတယ် decompose ကဒါဆိုရင် compose ကပါတယ် compose compose เนาะကျတော့အင်္ဂလိပ်စကားပြောတိုင်းပြောတိုင်းပြောရလာပြီဆိုတော့ကျွန်တော်လည်းအင်္ဂလိပ်လိုမေ့ကုန်ကြပြီပေါ့နော်တချင်းစက်တဲ့လူကိုဘာလို့ခေါ်လဲ composer လို့ခေါ်တယ်ဘာအဓိပ္ပာယ်လဲရေးစက်တယ်ဆိုစကလုံးလေးတွေကိုရှောက်ရွေးပြီးတချင်းတပုတ်ထဲပြစ်အောင်ပေါင်းစက်လိုက်တာကို compose လို့ခေါ်တယ်အခုကျွန်တော်တို့ theme เนาะ celleria 100 trillion sales จํานรวยโกคันนามานี่ตะคาได้เซลล์นี่ดิอมยาจิป้องท่าดาจนนักงานผิดล่ะบ่ต้องเซลล์บังม้ายสัวป้องเสร็จมีเพ็ดตะชั่วเซลล์เต็มม้ายตั้วโลนักงานจี้ดาแล้วสิดาบ่เนาะสรุปท้าบ่าดอเอ้อเราจํานรวยโกคันนาที่เซลล์นี่โหไอ้หลูป้องสะปีดาฮะพยาธิคินเยอาจารย์สีดอเพ็ด call me အဲ့ဒါကျွန်တော်ရဲ့ကိုခံတာ okay အแท้မှာကျွန်တော်တို့ကအဲ့ဒီကိုခံနာလာကိုခံနာအแท้မှာရှိတော့သူလာ okay call me ဒီကွန်ပျူတာမှာတုံးတဲ့ဟို flash drive ကျွန်တော်တို့သိရလေ flash drive ကျွန်တော်တို့မြန်မာတွေကတော့ usb ပဲခေါ်တယ်အဲ့ဒါเนาะ usb လေး flash thumb drive လေးအဲ့ဒီ flash drive လေးကအဲ့ဒီအရွယ်အစားတူတဲ့အရွယ်အစားတူတဲ့ flash drive เนาะ4 gigabyte ဆက်တဲ့ flash drive နဲ့32 gigabyte ဆက်တဲ့ flash drive အဲ့ဒီနှစ်ခုဘယ်ဟာကပိုလေးတယ်ဘယ်ဟာကပိုလေးတယ်အဲ့အရင်ယောက်မှာချိန်ကြည့်ကြဗောနော် flash drive တစ်ခု རེ་ မှာ4 gigabyte နောက်တစ်ခု རེ་ မှာ32ထည့်ပြီးချိန်ကြည့်။ကောင်းပြီဒါဆိုရင်အဲ့ဒီအပြင်မှာကျွန်တော်တို့တွေ့နေရတဲ့အဲ့ဒီ flash drive လေးကို봐ခေါ်လဲကွန်ပျူတာစကားနဲ့ဆိုရင် ไอ้ห่าก์แวร์ก็มีไอ้ที่แท้มาရှိတဲ့32 GB ထည့်ထားတဲ့အရာကိုပါခေါ်လဲဆော့ဖ်ဝဲလ်ไอ้ဆော့ဖ်ဝဲလ်ကကြတော့အလေးချိန်ရှိဘူးနောက်ပြီးไอ้ဆော့ဖ်ဝဲလ်ကကြတော့ဒီကနေ့အမေရိကအထိရောက်သွားနိုင်တယ်ဒီကနေ့ဗမာပြည်ထိရောက်သွားနိုင်တယ်ไอ้ဆော့ဖ်ဝဲလ်ကထူးစန်းတယ် damage ဒီ hardware ကြာတော့ဒါလေးပဲကြာလာရင်အဲ့ဒီ hardware ကမဖြစ်သွားလဲဟောင်းပြီတော့ပျက်စီးသွားနိုင်တယ်ဒါပေမဲ့အแท้က software ကပို့ပြီးတံဖို့ရှိတယ်ဒါဆိုကျွန်တော်တို့က hardware လာ software လာဟုတ်ပြီဒါတော့နောက်မှဆွေးနွေးကြအဲ့ဒါနောက်မှဆွေးနွေးကြနော်โอเคကောင်းပြီအဲ့တော့ကျွန်တော်ကြီးကိုခဏ hardware တစ်ခုဖြစ်တယ်အแท้မှာ တမ်းဖို့ရှိတဲ့ software ကိုသိသိထားနိုင်ဖို့ရံအတွက်ဘုရားသခင်ကျွန်တော်တို့အတွက်ဖြန်စင်းပေးတဲ့ကိုခန္ဓာဖြစ်တယ်။ကောင်းပြီကျွန်တော်တို့အချင်းချင်းပြောပါပကုံးသေချာ kajian ပြီးဒီကိုခန္ဓာကိုဘုရားပေးထားတာဘုန်းတော်ထင်ရှားစေဖို့လို့ပြောပါကောင်းပြီရပြီနောက်တစ်ခုကကြတော့ အတွင်းထဲမှာရှိတဲ့ soul လို့ခေါ်ခေါ်နော် mind လို့ပဲခေါ်ခေါ်အဲ့ဒီအတွင်းထဲမှာရှိတဲ့အပိုင်းတစ်ပိုင်း layer အဲ့ဒီအပိုင်းကြတော့ဘာလဲဆိုရင်၃ခုရှိတယ်အဲ့ဒါက mind will emotion ဆိုတာအတ္တိရယ်စန္ဒရယ်ခံစားမှုရယ်နော်အတ္တိစိတ်ရှိတယ်စန္ဒစိတ်ရှိတယ်ခံစားမှုရှိတယ်အဲ့ဒါကျွန်တော်ရဲ့အတွင်းထဲမှာရှိနေတဲ့အရာ အခု software လာတော့မယ်နော်အဲ့တော့အတွင်းထဲမှာရှိနေတဲ့အရာကောင်းပြီဒါဆိုရင်တချို့လူတွေကသခင်ရှုအเจ้าကိုအများကြီးသိတဲ့ဆိုတော့သခင်ရှုကဘယ်နေရာ ठी ရောက်လဲဆိုတော့သူရဲ့အတိ ठी ရောက်လာတယ်အများကြီးသိတယ်ဒီနေ့လူတယောက်ရဲ့အသက်တာမှာလေအများကြီးသိပြီမဲ့မပြောင်းလဲတဲ့လူတွေအများကြီးရှိတယ်အများကြီးသိပြီရင်နောက်ကြတော့အကုန်လုံးပြောင်းမေ့သွားတယ်အဲ့တော့ တခင်ယေရှုနဲ့ပတ်သက်တဲ့အကြောင်းအရာတရားဟောချက်တွေလည်းအမျိုးမျိုးကြားဘူးတယ်လူတစ်ယောက်ကကျွန်တော်တို့ကိုလာဆွေးနွေးပြီးပြောပြတဲ့ခါမှာကျွန်တော်တို့ကြားနာနိုင်တဲ့အဲ့ဒီကြားနာနိုင်တဲ့အရာတွေကျွန်တော်တို့အထက်မှာတခင်ယေရှုအကြောင်းရောက်လာပြီဆိုရင်တခင်ယေရှုကကျွန်တော်တို့ရဲ့ဧကန်တန်ရာကိုရောက်လာပြီဆိုတဲ့အတိတ်ပဲဖြစ်တယ်နော်ယေရှုရုပ်ရှင်ကြည့်တဲ့ခါမှာနော်မျက်စိနဲ့မြင်ရတယ်ပြီးရင်ယေရှုအတန်ဆိုပြီးနားနဲ့ကြားရတယ်ပြီးရင်တခါရတယ်နော်အဲဂျုံလုံးကျွန်တော်ပြောပြခြင်းတယ်간ကောမှာလူတစ်ယောက်ရှိတယ်သူက အစတုန်းကတူဘလို့ပြောပြောယေရှုကိုမယုံဘူးတแยကြတော့ तू က तू မြဖះเจ้าမရောက်ခင် तू ကအရင်ရောက်နေပြီဖះเจ้าကတန့်ရှင်းရေးတွေပါလေလောက်နေပြီအဲဒါတော့မေးကြတယ်သူ့ကိုဘာဖြစ်လို့ခမရဖះเจ้าကိုရောက်လာလဲဆိုတော့ငါအခုယေရှုကိုယုံပြီတဲ့အရင်ကမယုံဘူးအခုယုံပြီတဲ့ဘာဖြစ်လို့လဲငါကိုယ်တိုင်တွေ့ရတယ်ဘယ်မှာတွေ့ရလဲမင်းညာပြရရုပ်ရှင်မှာတွေ့ရတယ်တဲ့နော်အဲသူ့အတန်ဝင်လဲငါကြားပြီတဲ့အဲဒါကြောင့်မင်းတို့ပြောတာမဟုတ်ဘူးတဲ့ငါကိုယ်တိုင်မြင်လို့ယုံပြီဆိုပြီး तू ကနော်ဆိုတော့အတိတ်ပဲက သူကမျက်စိနဲ့မြင်သွားတယ်နားနဲ့ကြားသွားတယ်အဲ့ဒါကအုံနှောက်အသည့်တရားတွေကိုရောက်သွားတယ်။ဒီနေ့ခရိယံအမိခံတော်တော်များများရဲ့အသက်တာထဲမှာယေရှုခရစ်တော်ဟာအုံနှောက်အသည့်တရားတွေမှာရှိတယ်။အဲ့ဒီအုံနှောက်အသည့်တရားတွေမှာရှိတဲ့အတွက်ကြောင့်မို့လို့အဲ့ဒီအသည့်တရားတိုင်းတတ်နိုင်သလောက်ကြိုးစားပြီးလိုက်ပြီးဖရားအလိုကိုလိုက်ပြီးလုံနေတာအဲ့တော့ယေရှုကဘဲထီရောက်တာလဲဆိုတော့အဲ့ဒီအုံနှောက်ထီပဲရောက်တာဒါပေမဲ့အဲ့ဒီအသည့်တရားတွေမေ့သွားနိုင်တယ်ပျောက်သွားနိုင်တယ်အဲ့ဒီထီကယေရှုကဧည့်သည်ပဲဖြစ်တယ် น้าตคูอะจร่อขันซ้ามุขันซ้ามุจร่อเยชูหะงาโอกแหมกแกรดินชินผิดดิงาหาอเปต้าผิดดิโซฮางาตอรอซูบาหลาไอสิเตมมาขันซ้าตวาระดาจ้าวเงเยตวามเมโซฮาอยันจอกเดสิเตมมาดาแมททะคินเยชูโอยงจีอินอคาวกินตวามเมโซฮาอยันเปียวตฉูเรเลเงเยจองเปียวเล่อตจอกบีหนิชิงขันแนลลูรีมายีชีเดเอรากะบาเบแถวโอยอกตวาระเลขันซ้ามุเรโอยอกตวาระ ပြုတ်ခါ niche နဲ့ခံပြီးတော့အေးငါအခု niche ခံပြီးဖြစ်တဲ့အတွက်ကြောင့်เนาะကျွန်တော်တစ်ခေါက်လည်းပြောပြပါရစေကျွန်တော်မပြောင်းလဲခင်ပါเนาะအသက်၄၄နှစ်သားအရွယ်မှာကျွန်တော်မြန်အောင်မြို့မှာနေတယ်ရင်းနှံမြေမှာအဲ့ဒီကနေပြီးတော့တငွေချင်းတွေကိုစီယုံပြီးယူရရားနိုင်ငံကိုထွက်ပြေးဖို့အတွက်ကျွန်တော်ပြင်ဆင်ခဲ့တယ်တငွေချင်းတွေကလည်းတစ်ခါမစီယုံအောင်เนาะတယောက်ကဘာယူလာလဲဆိုရင်တစ်ခါတည်းအမေရဲ့ရွှေနဲ့တောင်းနေဆွဲကြိုးတွေယူလာတယ် နောက်တယောက်ကလာသူ့အဖေဆူထားတဲ့ပက်ဆန်နေအကုန်လုံးခိုးချလာတယ်နောက်တယောက်ကကျတော့သူ့အဖေကိုင်းတဲ့နှလုံးပြူးသက်နေကြီးပါယူချလာတယ်เนาะလမ်းမှာအန်ရရရှိနိုင်နေဆိုပြီးတော့เนาะဒါခါလက်ဘန်းခံရမှာအဲ့တော့ကျွန်တော်တို့ကောင်းကောင်းလက်ချပြေးတယ်ငါတို့အခုငါတို့အခုဒီကနေပြီးယုရီယာသွားမှာဖြစ်တဲ့အတွက်ကြောင့်ငါတို့လမ်းမှာဒုက္ခရောက်နိုင်နေတင်ရင်လဲတင်နိုင်နေတယ်အဲ့တော့စိတ်ချရအောင်ငါတို့မြောင်ကနေရန်ကုန်ကိုရောက်တဲ့အခါမှာเนาะအတင်းတော်တခုကိုမင်းတို့ငါခေါ်သွားမယ်အဲ့ဒီအတင်းတော်မှာငါတို့အားလုံးနှិច្ချင်းခံထားကြမယ် damage ငါတို့သိရင်လဲစိတ်ချအမယ်အဲကျွန်တော်ကောင်းကောင်း lecture တွေဘာပြီးပေးတာ။နောက်သူတို့ကလဲအဲလုံမယ်ကိစ္စမရှိဘူးကွာ။မင်းမင်းဥဆောင်မယ်ဆိုငါတို့ယူရီးယားဆိုလဲไลမ့်မယ်။ကောင်းငင်ဆိုလဲไลမ့်မယ်ဆိုပဲเนาะ။အဲအမှတယောက်ကသွားပြီးတော့သူ့အဖေကိုသွားတကယ်ကြီးတယောက်တစ္ဆာဖောက်ပြီးတိုင်လိုက်တော့ကျွန်တော်တို့အေဂျင်စီပြက်သွားတာကျေးဇူးတော်ပဲเนาะ။ဆိုတော့အဲ့တော့အခုကျွန်တော်တို့ဒီခါလေးကြစိတ်ထဲမှာအဲ့ဒီလူမျိုးကိုနှစ်ချင်းခံလိုက်တဲ့အခါငရဲကိုကြောက်ပြီးနှစ်ချင်းခံလိုက်ပြီရခါကျတော့ဟာငါတော့အခုတော့ ဖရားသားဖြစ်ပြီအဲ့ဒါငါအခုငြေးမကြတော့ဘူးဆိုစိတ်ထဲမှာပျော်ရွှင်မှုကြီးဖြစ်သွားတယ်အဲ့ဒါကခံစားချက်ဖြစ်တယ်ယေရှုခရစ်တော်သည်အတိတရားဆိုတဲ့အခမ်းထဲကနေခံစားချက်ဆိုတဲ့အခမ်းထဲအထိကူးလာလာဖြစ်တယ်အဲ့ဒီအချိန်အတိတခင်ယေရှုကသိရဲ့တက်တာတည်းမှာဧည်တယ်ပဲဖြစ်တယ်ဘာကြောင့်လဲ တော့ဂျာဟာအရင်ကတော့အယံခံစားခဲ့ဘူးတာနော်ယေရှုနဲ့ပတ်တဲ့အင်္ဂအယံကိုနောင်သားရခဲ့ဘူးလားယေရှုနဲ့ပတ်သက်လို့ရှင့်ငါတကယ်ကိုကြည်ခွဲဘူးတာတကယ်ဝမ်းမြောက်ခဲ့ဘူးတာငါခုံပေါက်ပြီးယေရှုတို့ရှင်းမွမ်းခဲ့တာစသဖြင့်အဲ့ဒီလိုခံစားခဲ့ဘူးတဲ့အခုတော့အဲ့အရာတွေမရှိတော့ဘူးဆိုတဲ့အတိတ်ပဲအဲ့ဒီဧည့်တဲ့ပြန်သွားပြီဆိုတဲ့အတိတ်ဖြစ်တယ်အဲ့တော့သခင်ယောဘရဲ့ထီရောက်လဲအ तीत တရားထီရောက်တဲ့ခံစားမှုထီရောက် အဲ့ဒီအချိန်တိတခင်ယေရှုဟာတင်းရဲ့အင်ရှင်မဖြစ်သေးဘူးနောက်တစ်ခုကကြတော့ဆန်ဒဆိုတဲ့အခန်းကိုရောက်လာပြီအဲ့ဒီဆန်ဒကြတော့တခါတော့ဟာဘာပဲဖြစ်ဖြစ်ငါတို့ယေရှုခရစ်တော်ကိုလက်ခံခြင်းလာပြီးယုံကြည်လာပြီးတခါတိုင်းရှေ့ရက်နဲ့ altar call တွေပါလက်ခေါ်တယ်ဆရာကြီးလည်းဟိုဒီတိုင်ပေးတယ် စုတောင်းချက်တွေတိုင်ပြတယ်ကိုယ်ကလည်းတစ်ခါလဲစုတောင်းမယ်ဆိုပြီးတော့ကဲတခင်ရွှေကိုအခုခေါ်ပေးလက်ခံမလားဆိုတော့ခေါ်ပေးလက်ခံခြင်းနဲ့စိစံတာတွေဖြစ်လာတယ်တစ်ခါလဲဒူးထောက်ပြီးတော့ခေါ်ပေးလက်ခံတယ်အဲ့လိုဒူးထောက်ပြီးခေါ်ပေးလက်ခံလိုက်တဲ့အချိန်မှာသူ့ရံဒ်ဆိုတဲ့အပိုင်းကိုတခင်ရွှေကယောက်သွားပြီးယောက်သွားပြီးတော့မှလုံးဝတခင်ရွှေကိုခေါ်ပေးလက်ခံပြီးတော့မှသူကဟာငါတော့အခုကျေးစုတော့ကြောင့်ကဘောနကင်ဖြစ်ပြီဖယားသားဖြစ်ပြီဆိုပြီးသူကစိတ်ချသွားတယ် ก็จนเราไม่เหมือนตะกินเยชูอ่ะไอ้หลูเอาตัวเองရှင်ဖြစ်ไปล่ะไม่ผิดดีกว่าไม่ผิดดีอ้าวจ่องเลยเราจะตะขอกเปียวอยู่ดิอย่างเงมาลงเหงเตี่ยวชื่อเอวงลิเซียเตี่ยวตู้ตัวเอวงลิฮ้อเยชูจองเปียวป่ะ तू บาเปียวแล้วสรัยเสียเปียวบ่าแหละนัมเบอร์1เฉเซียอะล่ะเปียวแม่มั่วล่ะ2เฉอะล่ะเปียวแม่มั่วล่ะ3เฉอะล่ะเปียวมั่ว तू ก็ต้องเปลี่ยนเปียวหนิดิแหละ I hope ဤတဲ့ဒါဆိုရင်အဲ့ဆရာပြောတယ်မင်းဒါတွေအားလုံးသိပြီဆိုတော့မင်းဒူးထောက်ပါမင်းငါ suit တောင်းပေးမယ်မင်းယေရှုကိုမင်းအနှလုံးသားထဲမှာတကားဖွင့်ပြီးလက်ခံလိုက်ပါဆိုသူကပြောတယ်ဆရာကကြည့်လို့တော့ကျွန်တော်ယေရှုကိုလက်ခံတာယေရှုဒီများနေပြီလေကျွန်တော်အထင်မှအရည်လူငယ်啊28ကြိမ်တိတိယေရှုကိုခေါ်ပေးလက်ခံပြီးတဲ့နောက်မှာဘုံကြီးဝဲသွားတယ် तू ဟာအဲ့ဒီလူဒူးထောက်ပြီးတော့ สูตดาวียินพွက်มาบี้โซบีคอลเป้လက်ခံခဲ့ပေးမယ်လို့သူ့ရဲ့အသက်တာထဲမှာယေရှုသည်အင်ရှင်မဖြစ်ခဲ့ပါဘူးဧသည်ဘဲဖြစ်ခဲ့တယ်ပြန်သွားတယ်ဒါကြောင့်မလို့ယေရှုကိုယုံကြည်ဘူးတယ်လက်ခံခဲ့ဘူးတယ်ခရိယန်ပစ်ခဲ့ဘူးတယ်ပြောင်းလဲခဲ့ဘူးတယ်အခုတော့ပြန်ပြောင်းသွားပြီဆိုတဲ့ဟာတွေအားလုံးဟာတခင်ယေရှုကသူ့ရဲ့အတ္တိတရားแท้ပဲရောက်တာ ခံစားမှုတွေပဲရောက်တာဆန္ဒတွေပဲရောက်တာဖြစ်တဲ့သူရဲ့စိတ်ဆိုတဲ့အဲ့ဒီအပိုင်းအထိပဲဒီမှာရှိတဲ့အဝါရောင်ပေါ်ပြောမယ်ဆိုရင်အဲ့ဒီကန္တာအဲ့ဒီအခန့်အထိပဲရောက်ခဲ့တာဖြစ်တဲ့အဲ့ဒီအခန့်တည်းကနေပြီးပြန်ထွက်သွားပါတယ်။ဒါကြောင့်ကျွန်တော်ကိုနော်ကျွန်တော်ကိုစပြီးအေဝံဂေလိဟောခဲ့ရပုပ်ကကျွန်တော်ကိုပါပြောတယ်လေဆိုရင်အေး เมย์เยชูก็อกุလက်ခံมีမလားဒါပေမဲ့တခုရှိတယ်နော်တဲ့เมย์เยชูဟာเมย์အแท้ကနေပြန်မထွက်သွားဖို့အရေးကြီးတယ်အဲ့ဒါတော့ကျွန်တော်မေးတယ်ဟာဘယ်အချိန်မှာเยชูကကျွန်တော်အแท้อ่ะပြန်ထွက်มาလဲဆိုတော့เอ๊ะเมย์พยายามไม่ไฉ่ตากูล้มไม่มีสู้ยินพยาရဲ့วิญญาณอ่ะเมย์အแท้ကနေပြန်ထွက်သွားမှာအဲ့ဒီလို့ပြန်ထွက်သွားရင်တော့ကျွန်တော်อ่ะบ่လောက်อ่ะ ตัวเปลี่ยนถั่วพี่เหรอแม้นสีก็เปลี่ยนเวลาพวกตะกาเปลี่ยนเข้าเลยแม้นตุ๊กก็เปลี่ยนพี่ขอให้อ่ะเมย์จนอะห่าอะเติม่็ดหาล่ะอะห่าจ้าไม่รู้จนตูเมยก็สึกซูเหมือนสุอย่างดอมอ่ะฮ่าเยชูถั่วตามมาซุลูกไม่ซูเยองญาเอ่ยยินดอมอ่ะเอ่ยนี่ตรงเยชูถั่วตามมาซุลูกยินบักกูพี่ๆเอ่ยล่ะโกเรามาถั่วแน่เนาะ lambda မှာအလကားပြနေတဲ့ရုပ်ရှင်တွေ့ရင်တောင်မှရုံကိုသွားကြည့်ဖို့မပြောနဲ့မြင်သွားရင်အဖြစ်ဖြစ်မှာစိုးလို့ဆိုပြီးဗလာစားအောင်꿰ပြီးလမ်းလျှောက်သွားလားနော်အဲ့ဒီလိုမျိုးအာထွက်သွားရင်ပြောအဲ့ဒီလိုမျိုးကျွန်တော်ခံစားခဲ့ရတယ်ဆိုတော့ယေရှုဟာကျွန်တော်အရင်ကယေရှုကိုကျွန်တော်သဘောပေါက်ခဲ့တာသူဟာဧည့်သည်ပဲဖြစ်နေတယ်ဧည့်သည်ပဲဖြစ်နေတယ်တခေယေရှုကနော်ဒီကနေ့ကျွန်တော်ပြောပြခြင်းနေ တခင်ရှိသူဒီကျွန်တော်အတွင်းတည်းမှာဂျင်းဝစ်တယ်ဆိုတော့အတိတ်ဘယ်ဟာဘာလဲဆိုတာလေးကိုကျွန်တော်ရှင်းပြခြင်းပါ။ကောင်းပြီ။ကျွန်တော်တစ်ခေါက်လည်းပြောပြီးတခုတ်ပြန်ပြောပြအောင်မှာ။ကျွန်တော်ဟိုးလုံပန်းဆိုတဲ့ယွာချင်းတောင်မှာ80နှစ်နှစ်ခုနှစ်တုန်းကကျွန်တော်မှတ်မိရယ်။အဲ့ဒီယွာကနေပြီးဖလန်းမြို့တော့ဟိုမှာတရားဟောပွဲပြီးတဲ့ခါကျတော့ဖလန်းမြို့ကိုသွားမယ်ဆိုပြီးကျွန်တော်အဲ့ဒီလုံပန်းယွာကနေဖလန်းမြို့ကိုလှမ်းကြိလိုက်တော့ ဒီဘက်တောင်နဲ့ဟိုဘက်တောင်ဆိုတော့လှမ်းမြင်နေရအဲ့ဒါနဲ့ကဲဆရာတို့တဲ့မနဲ့စောစောကားလာမေတဲ့အဲ့ဒါဆင်းတဲ့လှောက်ထားကြပါစွကျွန်တော်ဟာဒီလောက်လှမ်းမြင်နေရတဲ့ဥစ္စာကားစီးစရာလို့လာဟာလိုတာပေါ်မရှိဘူးဗျာလို့ကျွန်တော်တော့ချီကျင်မယ်သွားမယ်လှမ်းမြင်နေရတာပဲဆိုပြီးတော့ကျွန်တော်ချီကျင်သွားမယ်ဆိုပြီးတော့တို့လည်းတားလို့မရတော့ကျွန်တော်တို့အဖွဲ့ကြီးအကုန်လုံးချီကျင်တဲ့ တခါဆင်းသွားကြတာအစင်းကတော့တော်တော်လေးအဆင်ပြေဆင်းဆင်းဆင်းပြီးဟို viral ဆိုရဲချောင်းကိုယောက်တယ်အဲယောက်ပြီးတော့မှအဲ့ဒီအောက်ကနေပြီးအပေါ်ကိုပြန်တက်တဲ့အခါကျတော့ဟာမနေ့6နာရီလောက်မထိုးခင်လောက်ထွက်လာတာညက်နေ6နာရီထိုးပြီးမရောက်သေးဘူးအရာနော်ထင်းတာခဏလေးနဲ့ယောက်မလို့သူနားအဲ့လိုမောမောပန်းပန်းနဲ့လမ်းလျှောက်နေတဲ့အချိန်မှာလူတယောက်ကျွန်တော်ဘေးနားကိုယောက်လာယောက်လာပြီးအဲ့ဒီလူကဘာပြောလဲဆိုရင်ဆရာရယ်ကျွန်တော်ကိုစစ်ဆေးပေးပါလား ပါဆစ်ပေးရမယ်ကျွန်တော်အထဲမှာယေရှုရှိလားမရှိလားကျွန်တော်တကယ်ကဲတယ်ခြင်းရလားမရလားကျွန်တော်ကိုဆစ်ပေးပါတယ်เนาะဂျိစုတော့ကြောင့်ဒီမှာတော့အဲ့လိုလာမေးတယ်လူတယောက်မှမရှိသေးဘူးเนาะရတယ်လို့လို့မရတယ်လို့လို့မျိုးတွေတော့တော်တော်များများတော့ရှိတယ်ဒါပေမဲ့ကျွန်တော်ကိုကျမကိုဆစ်ပေးပါလို့ပြောတဲ့လူမရှိဘူးเนาะဆစ်မှာတောင်မှကြောက်နေတဲ့ပုံပောက်ကြတယ်ဒါပေမဲ့အဲ့ဒီလူကတော့မစိုးဘူး နော် तू ก็ပြောเสียကျွန်တော်ก็စစ်ไปပါတယ်ကျွန်တော်ကကယ်တင်ရအောင်ဟုတ်ပါဘူး게ကတ္တာဆိုခမင်းအကြောင်းပြောစမ်းမအောင်တက်သေးခမ်းမအောင်ဆိုတော့ तू อ่ะပါပြောဆိုရှားတယ်ကျွန်တော်ဟာအရန်ကိုကျွန်တော်ပျက်စီးခဲ့တဲ့လူဖြစ်ပါတယ်ဖះတရားလုံးဝစိတ်ဝင်စားပါဘူးတယ်ကျွန်တော်အရင်တော့ကသူ့အတန်အတိုင်းပဲပြောမှာဆိုကျွန်တော်အရင်တော့ချစ်လက်တောက်တယ်ချီချက်လည်းရှူပါတယ်တဲ့ဆေးလေးတောက်တယ်ဈေးချက်ရှူတယ်ဘောနော်ဆိုအခုဟောဆိုအခုတော့တဲ့လုံးဝဒါဒီမလောက်တော့ဘူးကျွန်တော်ဖះเจ้าပဲသွားတယ် 얘เลမတော့တော့စိတ်လေးမတော့တော့အပြော်ပါလဲမလိုက်စားတော့ဘူးကျွန်တော်ဖျားကြောင်ပဲသွားတယ်ကျွန်တော်အများကြီးကြောက်သွားပြီကောင်းပြီလေလို့ဒါဆိုခမင်းဘာလိုနေလို့လဲဟာလိုတာပေါ့ဆရာတကခုလိုတယ်တဲ့အရေးကြီးတယ်ပြောပါအောင်ကျွန်တော်ယေရှုကိုနှလုံးသားထဲမှာမရသေးဘူးတဲ့ဟုတ်လားလို့ယေရှုကိုမရဘူးဆိုတော့လို့ခမင်းသူများပြောတယ်လို့ယေရှုကိုတွင်းထဲမှာခမင်းခေါ်ဖိတ်လက်မခံဘူးလားလို့မေးတော့ तू ဟာတဲ့ဆရာတဲ့ လက်ခံတာမှပြောမလို့နေတယ်ကျွန်တော်ပြောပြအောင်မယ်ကျွန်တော်လေးတဲ့ယေရှုကျွန်တော်ဖြစ်တွေ့အသေးခံနေစရောကိုကျွန်တော်စဉ်းစားတဲ့အခါဘယ်လူမှမနေနိုင်တော့ဘူးတဲ့ကျွန်တော်အိမ်မှာမနေနိုင်တော့ပဲနဲ့အိမ်ကနေပြီးတော်တဲ့ကိုသွားသွားပြီးတော့အင်းကြီးကိုကျယ်သီးဖြုတ်ဖို့အချိန်မရဘူးတဲ့ဆွဲဖြဲပလိုက်ပြီးတော့ယေရှုဖုရားကျွန်တော်ယင်ဖွဲ့ပါပြီကျွန်တော်အแท့ကိုဝန်တော့မှုပါလို့ကျွန်တော်ခေါ်တယ်တဲ့ဆရာတဲ့ဒါမဲ့ဆရာရဲ့တဲ့မလာဘူးဗျာတဲ့ဟုတ်ပြီ เยซูမလာဘူးဆိုတာကိုခမကြီးဘယ်လိုလုပ်ပြောနိုင်တာလဲမတိဘူးလေတချို့ကပြောတာတဲ့เยซูဝင်လာရင်သပင်းนี่ထောင်းလာတယ်လို့ပြောတယ်တဲ့တချို့ကပြောတယ်เยซูဝင်လာရင်ฉีပြာนี่ซออีอีอีပြီးတော့ตกโลงตองตีนทัวร์တယ်တချို့တယ်လေเยซูဝင်လာရင်ဘလူမှန်းမသိတယ်ခံစားချက်အဲ့တော့ကျွန်တော်ဘာမှအဲ့ဒါလည်းမဖြစ်ဘူးเสียอะတဲ့အဲ့ဒါကြောင့် ਤੇजा တယ်တဲ့ကျွန်တော်ထဲမှာเยซูမရှိဘူးတဲ့เนาะအဲ့ဒီလူเน่သူ့อัตตะလုံးเลยปัดเลยไล่หลาก ဒီနေ့ကျွန်တော်တို့တယောက်စီရဲ့တက်တာမှာကျွန်တော်တို့ပြန်ဆင်ကျင်ဖို့ရန်တွေ့ကျွန်တော်တို့တက်တာအแทတကယ်ယေရှုရှိသလားရှိလာခဲ့ရင်လည်းအဲ့ဒီယေရှုဟာအင်ရှင်လားဧတယ်လားနော်ပြန်ပြီးကျွန်တော်တို့တက်တာတွေမှာဆင်ကျင်ဖို့ဖြစ်တယ်ဒီကနေ့တကယ်တကယ်အရေးကြီးဆုံးအပိုင်းဒီကျွန်တော်တို့အတွင်းဆုံးမှာရှိတဲ့ဝိညာဉ်ပိုင်းဖြစ်တယ်အဲ့ဒီဝိညာဉ်ပိုင်းဒီ ယေရှုကိုမရရင်ဇာတိပဲရှိတယ်။ဇာတိပဲရှိတဲ့အတွက်ကြောင့်မလို့ဇာတိနဲ့ဆိုင်တဲ့အရာတွေကဘုရားအတွက်အင်ရှင်ဖြစ်တယ်။ယေရှုဆိုတော့ဧည့်သည်အဖြစ်ရောက်နေပဲပါတာ။ဖျားဆိုတော့ဧည့်သည်ပဲ။ဖျားဆိုတော့ဧည့်သည်အဖြစ်နဲ့ဖြစ်ပြီးတော့မှဇာတိကလုံးဝအင်ရှင်ဖြစ်နေတာ။အဲ့ဒါတကယ်တကယ်ယေရှုကိုမရသေးဘူး။ယေရှုကိုရတဲ့လူကဘာဖြစ်လာလဲ။ဂါမီကျွန်တော်စာမျက်နှာတစ်ခုဆွေးရအောင်။ โกกายะดิอ辟จอกอเตဖြစ်တော said, ်လဲวิญญูมูကဖြောင်းမှတ်ချင်းจอกอသက်ရှင်လည်းရှိဤတကယ်တကယ်ယေရှုကိုရတဲ့အခါဘာအသက်ရှင်လာလဲဝိညာဉ်အသက်ရှင်လာလဲလုံးဝကိုမတူအဲ့ဒီလူရဲ့အတွင်းနှဲမှာဥပမာကျွန်တော်တစ်ခွေပြပါ တရားစီရင်မှုရဲ့သမီးဟာတေးနေတယ်အသက်ပင်တဲ့နှစ်လောက်ရှိမလဲဆယ့်နှစ်နှစ်ဖြစ်တယ်အဲ့ဒီသမီးလေးကတကယ်တော့နေမကောင်းတာပါနေမကောင်းဖြစ်တဲ့အချိန်မှာသူ့အဖေကယေရှုနောက်ကိုလိုက်သွားပြီးတော့အဆရာကျွန်တော်သမီးလေးနေမကောင်းလို့လာခဲ့ပါလို့တောင်းခေါ်တာဒါမဲ့တောင်းခေါ်နေတုန်းပဲရှိသေးတယ်ဟောနောက်ကတတင်းစကားလိုက်လာတယ်ခေါင်းနေတော့ဆရာကိုမနောက်ဆက်နေတော့အခုခင်ဗျားသမီး เทววาทีไอ้ตะเรงโยเยชูอ่ะจ้างแต่คาจ้ะรอเอ๊ะเลเมซ้อซ้อมมามาล่ะเวอะคู่เทววาทีสองาแล้วไม่ตัดไหนหนอวูหลุโกรอกะไม่เปลียววูเมนอกจะทวาทีหลุโกรอกะบดื้อออมมาไม่เปลียวบ่พระยาษกินกะอ้าลุงโกสร้างใสนี่แหละเอ้อน่ะโกรอกะไล่ลาเลยဟုတ်ยังဟုတ်တယ်ပြောပါမဟုတ်ยังမဟုတ်ဦးပြောပါไล่ลาได้คาจ้ะรอไอ้เอ็งกะบาเอ็งဖြစ်နေบีแหละเอ้อน่ะโกรอกะ ချန်စီယိုးအပေါဝါကိုဝင်ပြီးချန်ထဲမှာဝင်လာပြီးတော့မှเนาะအေးတပည့်တော်တို့ေဟိုမှာအတုပအင်ဟိမန္တထိုးဖို့ဥမာဝလုံးညယူကြစားတစ်တထိုးဆိုကိုရောကအဲ့ဒီမန္တအောက်မှာထိုင်နေတယ်တဲ့ဟုတ်သလားဟုတ်ဘူးအာအပြင်ချန်စီယိုးတော့မဟုတ်ဘူးကိုရောကဘယ်အိမ်ထဲ ठी ဝင်လာဧကိုင်းထဲ ठी ဝင်ပြီးတော့မှထိုင်ပြီးတော့ဟေးကဲပေတီရိုမင်းတို့အကူလောက်ပြကြယူရတ်ကရုပ်เนาะဒါအတုပအင်ဆိုတော့ပြဿနာလုံမယ်ဘန္နာထဲမှာဘာလို့ရှိလဲနဲ့ထိုးပေးလိုက်စာเนาะစသဖြင့်ကိုရောကအဲ့ဒီလို့ ไอ้แกนเนี่ยมาไทม์บีซีซั่นเป๊ดละไม่ဟုတ်ဘူးเออโกเราไปเลล้วเอริเตีหนี่เดคลีมาရှိเดไอ้คันเดออที웬ทวา웬ทวาပြီးတော့มาเตียงအောင်บาลุไลเตเลโซยင်တကားပါပိတ်လိုက်ทีပိတ်ပြီးมาโกรอကเอริคลีมาရဲ့လက်ကိုကင်ပြီးတော့တမင်းငယ်ထတော်လို့ပြောတဲ့ကံမှာเอริคลีมาบ่ผิดละ เปลี่ยนชินตัวเลยเปลี่ยนชินไล่ตาเนี่ยตะไหยเนี่ยแท้ไอ้ไอ้ห่าบาไอ้ผิดตัวเลยไอ้เหยนโนก็รอไม่ตายอะกูบาผิดตัวเลยสรยุคดิอตันดิปังทัวแล้วมาปังทัวอูล่ะปังทัวเลยปังทัวเลยดินี่ญีกุมบอมนมะรุเจนรุเยอัตตาแท้มาเลยยินวีปูปูตะคั่วโกตอกชามิยินเจนรุเบลูขันซาอะละ กูเรยิเกไอ้ๆตะคั่วกูต๊อกละเหยอะแยะเปียนๆตะคั่วกูต๊อกชะละเหยเอออึ่ยจုံชี้จาตาเวสร้างจีตาบาเนาะหอบีเอ้อก็หมี่เจนเราแท้กูยောက်ละได้อะหยาก็เจนเรากูปิ้วเปียนเปียงไลมู่ผิดสีล่ะมะผิดสีอุล่าผิดสีเด้เอ้อตะคินอยู่ก็เลยไอ้ไอ้มาลาปิ๊ดโต๋ว่าบ่เลิกตาแล้วสุ่ยตู่เอ้เดอะพิเนี่ยลาดามะหู้อ้าเป้เนี่ยตึ้งมู่ลาดามะหู้ลุมู่ยีเอียลาดามะหู้ တည်နေတဲ့ခလေးကိုပြန်ရှင်းအောင်လုပ်ပေးလိုလာတာဖြစ်တယ်။ထိုနည်း၎င်းမယ်ယေရှုခရစ်တော်ကကျွန်တော်တို့ကိုလေသူအကြောင်းသိုံလောက်မဟုတ်ဘူး။သူနဲ့ပတ်သက်တဲ့ဟာကိုခန်းစားရုံလောက်မဟုတ်ဘူး။သူနဲ့ပတ်သက်ရင်ဟိုအရာတွေဒီအရာတွေထားထုတ်ချင်တဲ့စံတာဖြစ်လာအောင်လောက်ပဲမဟုတ်ဘူး။သခင်ယေရှုခရစ်တော်ကကျွန်ရရဲ့တည်နေတဲ့ဝိညာဉ်တည်းအသည့်ဝင်ရောက်ချိန်ဝှစ်တဲ့အရှင်ဖြစ်တယ်။သူချိန်ဝှစ်တဲ့ခါတည်နေတဲ့ဝိညာဉ်ပါဖြစ်မလဲ။အဲ့လိုပြန်လဲရှင်လာတော့လုံးဝထူးခြားတဲ့တက်တာဖြစ်သွားတယ်။ ထူကြရတဲ့ data ဖြစ်သွားတယ်။ကဲဥပမာကျွန်တော်တို့ဩက္ခတကုတီဘယ်မှာမှုေးတယ်လဲ။ချင်းတောင်မှာဩက္ခတကုတီဘယ်မှာမှုေးလဲ?ဂျမခန္ဓာဟုတ်လားဗို့တာโอเค काय का ရှင်ပြောမယ်နားတော့မမမွေးလေမြောင်းမြာမှာဟမ်မြောင်းမြာအဲမြောင်းမြာမွေးတယ်ကောင်းပြီအဲ့ဒီမြောင်းမြာမှာမွေးတဲ့ကိုတီဟာသူ့ရဲ့ကိုခန္ဓာအသားဖြူသလားမဲသလားရအရမ်းသမပေးကြပါနော်ဟုတ်ပြီပြီးတော့အဲ့ဒီကိုတီရဲ့စိတ်သဘောထားကောဘယ်လိုနေလဲ เอ๊ะโอเคแกเมเมตุยเอโกคานาโกตบอจาจาบาดละมาซูบาวตุยเอเสกโกตบอจาจาบาดละแกดาซอยนอะคูตุแลมวยเนศีญเตียวพิดเนาะอ็อกเกสมาตูอัตแอเปลาวชิบีเลเอะเตงเซลาชิบี นะพี่เรามาอตาเลย2แน่เหมี่ยวกว่าเนาะหอบดี30000ชีบี้ก้าวบิเอ้ออะไรกูดีดีเนาะเอ้ตู๋เนี่ยโกขนาทะโบจาบาดล่ะตู๋เนี่ยสึกกูทะโบจาบาดล่ะสุงตู๋อ่ะโกขนาแหละตู๋อ่ะตลอดเลยจำมาบาได้หลุช้าหน่ายเนเนาะตู๋ไอ้งูเลยเอดินอุหยินโหล่ทาหน่ายเนเนาะตู๋จำมาหลุช้าสึกก็แหละเนาะจนรู้ตี้ดล่ะสุงตลอดก้าวมาได้เอ้ สิ่งแลก็เลยだใบแม้ไอ้โกขณนั้นไอ้สิทธิ์เหมียวๆมามวยพวาผิดพวาลาแก่ตอตุติตุมวยซากระเดะก็ตุอตวินะหยกวิญญาณบาผิดนี่แหละทีนี้บาดิเออแล้วตูอ่ะตุบัวหลูเปล่าไหลตุอภีเนี่ยอมีตุเยมวยยะษาติดาในเนี่ยตวาดล่ะだใบแม้อตวินะมาเยชูဝင်ลาได้ขาจ้าเอ่าทําไม่เข้าตอกูติยาวิญญาณရှင်ตวาดบิอะคูจนองเมม ကိုတီးရဝဉဉရှင်သွားပြီဆိုရင်ကိုတီးဘယ်မှာမွေးတယ်လဲအဲ့လာကိုအင်္ဂလိပ်လို born from a pueblo ခေါ်တယ်ကောင်းကင်နဲ့ဆိုင်တော့မွေးဖွားခြင်းမွေးဖွားခြင်းဆိုတာကသူ့အထက်ကိုစတင်ပြီးဖြစ်လာတာကိုမွေးဖွားတယ်လို့ပြောလိုက်တာပါတင်စားပြီးပြောတာတကယ်တမ်းကျတော့ပါလဲဆိုရင်အဲ့ဒီအတွင်းထဲမှာဖြစ်တီလာတဲ့ကိုတီးရဲ့အဖြစ်အသီး ကဘာလောကကြီးနဲ့ဆက်ကြောလာကြီးဘာမှမရှိခင်ကတည်းကရှိပီးသားဖြစ်တယ်။အာလုံရှိသွားရင်လည်းအာလုံပြည့်စည်သွားတဲ့ခါကျရင်လည်းဆက်လက်ပြီးရှိနေဦးမှာဖြစ်တယ်။ကောင်းပြီဒါဆိုကျွန်တော်မင်းမယ်။မြောင်းမြာမှာမွေးတဲ့ကိုတီအတွက်ဆိုရင်သခင်ယေရှုဟာပါလေ။အရင်ရှင်လာဧည့်တယ်လား။ဧည့်တယ်ဖြစ်တယ်။ဒါပေမဲ့ ကောင်းကင်နဲ့မြေပေါ်တဲ့ကုန်တီအတွက်ကြတော့လောကကြီးနဲ့စက်ကြဝလာကြီးနဲ့ဘဝတစ်ခုလုံးဒီသူ့အတွက်ဧည့်တယ်ပဲဖြစ်သွားတယ်။ကောင်မီအခုဒီကိုခန္ဓာ தி ကျွန်တော်တို့အတွက်အင်ရှင်လားဧည့်တယ်လားအင်ရှင်လားဧည့်တယ်လားဓာရီကိုကျွန်တော်တို့ရဲ့တက်တာမှာမှန်ကန်စွာပိုင်းခြားနိုင်ဖို့အတွက်ဘုရားသခင်ဖွင့်ပြပါစေလို့ အဲ့ဒီလူတယောက်ရဲ့အတွင်းထဲမှာကျွန်တော်ပြောပြမယ်နော်ဒီနေ့တချို့တွေသခင်ရှုကိုယုံကြည်လာပြီးတော့အစာမွေးမှအရန်ဆက်ကတဲ့နှောက်တော့ပော့ယော်သွားတယ်ဆိုရှိတယ်နှောက်တော့တအားပြန်ဆက်ကလာတယ်ဆိုရှိတယ်ပြီးရင်ပြန်ပြီးပော့ယော်သွားတယ်ဆိုရှိတယ်တစ်ခါလေလေအရန်အစုတွေတောင်းကျင်တဲ့စိတ်ပေါ်လာတစ်ခါလေကျတော့လမ်းတောင်းကုမတောင်းကျင်တော့ဘူးတစ်ခါလေကျတော့အာကျန်းစာတွေစွတ်ဖတ်နေတာတစ်ခါလေကျတော့လုံးဝမဖတ်တော့ဘူးအဲ့ဒီလူမျိုးတွေကစိတ်နဲ့ပဲဆိုင်တယ်စိတ်แท้မှပဲဖြစ်နေတာ แต่เมื่อวิญญาณเดโกตะขิเยษุก็ยกตัวออกไปจากอัตตตาหาล้มออกมาดูတော့วุญวิญญาณได้ยกออกมาวิญญาณอัตตตาหาอติผิดละเอ้อล่ะเราจนละရှင်းမပြတတ်ဘူးရှင်းပြလို့ရတဲ့ကိစ္စလည်းမဟုတ်ဘူးだကြောင့်စึ่มမှန်တဲ့วิญญาณตัตตาหาเนี่ย cannot be explain เนี่ย it must be experience เนาะเอ้อล่ะရှင်းပြလို့မရဘူးအတွေ့အကြုံပဲဖြစ်တယ်။ကောင်းပြီအခုခုနကကျွန်တော်ပြောပြီเนาะ เออนี่เมนคลีอ่ะอัตแปลงคลีมาเลยอ่ะอัตแปลงရှင်ทวารเลยสอเออไอ้อิงอ่ะอย่างนูอ่ะบาอิงแหละมาตาอิงอ่ะนี่อะขุบาเพชทวารพี่แหละเออไอ้อิงก็นี so, ่ไอ้ไอ้มันหนีได้หลูยญาญญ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 ญ အကြိုက်မတူတော့ဘူးစိတ်ထားမတူတော့ဘူးထုံနည်းလကောင်းမယ်အသက်တ๋าမှာခဏနေတော့လှုပ်အောင်ကိစ္စတွေလည်းမတူတော့ဘူးဘာဖြစ်လာသလဲဆိုရင်ဘယ်ကိစ္စအဖြစ်ဘုရားဘုံထင်ရှားမှာလဲဆိုတော့ကိုယ်စဉ်းစားမယ်နော်အလုထဲမှာဖြစ်ဖြစ်เจ้าမှာဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်ကိုယ်အတွင်းထဲမှာရှိတဲ့အရာကမတူတော့ဘူး ကိုယ့်ရဲ့မိသားစုပဲဖြစ်ဖြစ်ကိုယ့်ရဲ့အတိုင်းဝံကူပဲဖြစ်ဖြစ်စဉ်းစားတဲ့အခါတိုင်းမှာဖယားကလုံးဝအခြေခံဖြစ်သွားမယ်အဲ့လိုမဟုတ်ရင်เนาะအ డిగా ဒီနေ့ကျွန်တော်ကဘာကိုဝေငှခြင်းနေတာလဲဆိုရင်ကျွန်တော်ရဲ့အသက်တာအแทမ်းမှာဖယားပါလားမပါလားဆိုတာကိုကျွန်တော်မမေးချင်ဘူးအရေးလည်းမကြည့်ဘူးအဲ့ဒါဖယားပါတာဆိုတာလောက်နဲ့လည်းမကြည့်တတ်ဘူးအဲ့ဒါဖြစ်ဖို့မဟုတ်ဘူးကျွန်တော်ရဲ့အသက်တာအแทမ်းမှာဖယားဟာလုံးဝအ డిగా จะกุยောက်သွားวะเยจิเดพญาหาอธิกะโบโหจักรကိုမရောက်တဲ့၍พญาหาကျွန်တော်တို့แท้มาပါပင်แมะเนาะပါတယ်โซยมဲဖြစ်မယ်ตอรอပါလာတဲ့အချင်းရှိမယ်လုံးဝမပါတော့တဲ့အချင်းလည်းရှိနိုင်တယ်ဒါပေမဲ့တကယ်တကယ်พญาหาโบโหจักรကိုရောက်သွားပြီဆိုရင်အဲ့ဒီလိုမဟုတ်တော့ဘူးเนาะဥမာကကနခုကျော်သူပြောတယ်พญาเจ้าหลาဖို့အတွက်ဘယ်တော့နောက်ကြလဲຫນัยဝဲနောက်ကြတယ်အိမ်မှာပဲနေလိုက်ရင်ငေါမရဘူးလား อย่างเนี้ยだใบแม้ลาเจนเนี่ยสึกก็เลยฉินี่เด้เอ้าบาพี่รู้สึกตัวเยอัตตะตาแท้มาบดุปานี่เด้พยายามปานี่เด้สรเอาข่มมันลงอย่างเด้พยายามปานี่เด้อะคูดีโหยกลาบิสุรเนี่ยอัตตะตาแท้มาพยายามปานี่เด้สรเอาข่มมันลงอย่างเด้ดังใบแม้ไอ้ปาตัวลงเนี่ยหนีไปเนี่ยเจนรี่อัตตะตาแท้มาพยายามหาโลงๆลาๆอธิกะဖြစ်ทွားไปสร ငါဒီကိစ္စလုပ်ရင်ဘုရားဘုံတင်ရှားမလားငါဒီစကားပြောရင်ဘုရားဘုံတင်ရှားမလားငါလောကမှာဘာကိုအဓိကထားပြီးအသက်ရှင်ရမလဲဆိုတာကိုကျွန်တော်ရဲ့အသက်တာအแทအမှန်ကန်စွာပိုင်းခြားလာနိုင်မှာဖြစ်တယ်လို့ပြောချင်ပါတယ်နေကုန်ချုပ်ပါမယ်ကျွန်တော်တို့ဗမာပြည်ကနေအော်စတြေးလျကိုရောက်လာကြပါတယ်အဓိကအကြောင်းအရာဟာဘာလဲဘာအဓိကလဲကျွန်တော်တို့မနေ့ဖြန်နေကိုဆက်ပြီးအသက်ရှင်ကြရမှာကျွန်တော်တို့အတွက်အဓိကအရာဟာဘာလဲเนาะကျွန်တော်ရဲ့ အသက်တာကိုကျွန်တော်ပြန်စဉ်းစားပါကျွန်တော်ရဲ့အသက်တာဒီ self center လာ Christ center လာ self center ဆိုတာကတော့ကိုယ် ਆ ဘ हु ကိုယ် ਆ နေပြီးခရစ်တော်အတွက်လဲအချိန်ပေးနိုင်တယ်ကိုယ် ਆ နေခရစ်တော်အတွက်လဲတတ်နိုင်သလောက်လုပ်နိုင်တယ်ကိုယ် ਆ ခရစ်တော်အတွက်လှူဆောင်ပေးနိုင်တယ်အဲ့ဒါကိုယ် ਆ ဘ हु ဒါပေမဲ့ Christ center ကျတော့ तू ਆ လှုပ်သွားတာအကုန်လုံး तू ਆ လှုပ်သွားတာဒီကနေ့သခင်ရှုသည်အကျွင်းမဲ့ဖရာ အလို့ရောအတိုင်းအသက်ရှင်တော်သူဖြစ်တယ်အဲ့ဒီအရှင်ဟာဝိညာဉ်အားဖြင့်ကျွန်တော်တို့တွင်ထဲမှာချိန်ွက်သွားရင်ကျွန်တော်ရဲ့တက်တာမှာဘာကိစ္စကိုပဲစဉ်းစားစဉ်းစားငါပဲလို့ခံစားတယ်ငါကြိုက်တယ်မကြိုက်ဘူးဘာတစ်ခုမှမဆိုင်ဘူးအတွင်း내ကသခင်ယေရှုရဲ့လုံဆောင်ချက်ဖြစ်လိမ့်မယ်လို့ကျွန်တော်ပြောချင်ပါတယ်ဒါကြောင့်ယေရှုသည်ကျွန်တော်တို့တယောက်စီအတွက်ဧည့်သည်မဟုတ်ပဲနဲ့တကယ့်အရှင်ဖြစ်ပါစေ